သူတို့တွေကတော့ပေသရုယာကုပ်ယောဟန်အန်ဒရီဖိလိပ္ပုသောမဘာတော်လမဲမတ်သဲအာလဖဲဤသားယာကုပ်ရှိမုန်ဇေလွတ်နှင့်ယာကုပ်ညီယူဒာတို့ဖြစ်ကြပါတယ်သူတို့အားလုံးဟာယေရှုရဲ့မယ်တော်မာရိအပါဝင်အမျိုးသမီးများညီတော်များနဲ့အတူတကွတညီတညွတ်တီးဆုတောင်းကြတယ်အဲ့ဒီနေ့ရက်များမှာအရေးအတွက်120ရှိတဲ့တပည့်တော်တို့အလယ်မှာပေသူကထပြီးပြောတာကညီကိုတို့ယေရှုကိုဖမ်းဆီးခဲ့တဲ့သူတွေကိုလမ်းပြခဲ့တဲ့ယူဒရှကာရုနဲ့ပတ်သက်ပြီးတန်ရှင်သောဝိညာဉ်တော်ကဒါဝိအားဖြင့်တိုးတင်ဟောထားခဲ့တဲ့ကျမ်းစာအတိုင်းမပြည့်စုံဘဲမနေရသူဟာငါတို့နဲ့အတူအမှုတော်လုပ်ငန်းမှာပါဝင်ခွင့်ရခဲ့တယ်ယူဒဟာမတမာမှုကရတဲ့ငွေနဲ့မြေတစ်ခွက်ကိုဝယ်ခဲ့တယ်သူဟာဒီမြေခွက်ပေါ်မှာဇောက်ထိုးကြကဝန်ကွယ်ပြီးဥမြပေါက်ထွက်လျက်တည်ဆုံသွားတယ်။ဒီအကြောင်းကိုယေရုရှလင်မြို့မှာနေတဲ့သူအလုံးကြားသိကြပြီးသူတို့စကားနဲ့ဒီမြေကိုအာကေလဓမ္မလို့ခေါ်ကြတယ်။အတိတ်ဘက်ကသွေးမြေလို့ခေါ်တယ်။အဲဒီအကြောင်းနဲ့ပတ်သက်ပြီးဆာလံကျမ်းမှာသူ့နေရာဟာလူသူကင်းဝေးရာအရက်ဖြစ်ပါစေ။နေတော်သူမရှိပါစေနဲ့။သူ့အရက်အရာကိုလည်းအခြားသူရပါစေလို့အရေးထားတယ်။ဒါကြောင့်တခင်ယေရှုရဲ့ရှင်မြန်ထမ်းနောက်ခြင်းကိုတည်တည်ခံနိုင်ဖို့လူတို့ကိုရွေးချယ်ရမယ်။အဲဒီလူဟာယောဟန်နဲ့ချင်းပေးတဲ့အချိန်ကစပြီးတခင်ယေရှုကောင်းကင်သို့ဆံယူခြင်းခံရတဲ့နေ့တိုင်အောင်ယေရှုငါတို့နဲ့ရှိနေစဉ်ကာလတလျှောက်ငါတို့နဲ့အတူရှိနေသူဖြစ်ရမယ်။အဲဒီအခါမှာသူတို့ကယုဒုအမည်ရှိတဲ့ဘာရှဘခေါ်ယောသတ်နဲ့မတ်တိတို့နှုတ်ဦးကိုအဆူပြုတ်ကြပြီးတော့အခုလိုဆူတောင်းကြတယ်တခင်ဖျားလူတွေရဲ့စိတ်ကိုကိုတော်သိပါတယ်ဂျူဒာဟာတမန်တော်အရာကိုစွန့်သွားတဲ့အတွက်သူ့နေရာမှာအစားထိုးဖို့ဒီနေ့ရောက်ထဲကကိုတော်ရွေးချယ်တဲ့သူကိုဖော်ပြတော်မူပါအဲ့ဒီနောက်သူတို့မဲချတဲ့အခါမာတိဘောမဲကြတဲ့အတွက်သူဟာတမန်တော်၁၇ပါးတို့နဲ့အတူစီးရင်ဝင်ခဲ့ပါတယ်